Hello အားလုံးပဲမိင်္ဂလာပါဘူဝမန်ချင်းကနေကြည့်ဆိုပါရစေဆိုတော့ Euro 2024ကတော့ကျွန်တော်တို့က Round 16နေကစားပြီးသွားကြပြီပေါ့ဗျာ Quarter Final ကိုကျွန်တော်ရောက်လို့လာပါပြီ။ဒါမဲ့တောက်ကြနေည10နာရီခွဲမှာစပိန်နဲ့ဂျာမနီပွဲကဆက်လို့ကျွန်တော်က Euro ရဲ့ပေါ့နော်ကျွန်တော် Quarter Final ဒီကျွန်တော်ကစားကြတော့မယ်ထုံးတိုင်းမယ်ကျွန်တော်အားလုံးသိတဲ့အတိုင်းမယ်မဲခွဲမှုတွေပြီးကြတဲ့ကစပိန်တို့ဂျာမနီတို့ရဲ့ bracket ဘက်ချန်ကချန်ပီယံဖြစ်ဖို့ဘောလူပွဲကိုရောက်ဖို့တွားဖို့နေရာမှာအင်မတန်ခက်ခဲတဲ့ဘက်ချန်မှာဆိုတော့ quarter final မှာလည်းကျွန်တော်ပွဲကောင်းတွေကျွန်တော်ကြည့်ရတော့မယ်ဒါပေမဲ့လို့တစ်ဖက်သက်ကြီးကျွန်တော်ဖြစ်နေတယ်ဗျာနော်ဒီဘက်ချန်ကအရန်ခက်ခဲတဲ့အသင်းတွေတွေ့ပြီးတော့ဟိုဘက်ချန်ကအသင်းကြီးတွေကိုကျွန်တော်ကြည့်ရင်ဒါကျွန်တော်နေလွယ်ကူတယ်လို့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့လို့အသင်းငယ်တွေကလည်းမထင်မှတ်တာတွေကျွန်တော်တောက်လျှောက်လုပ်ပြီးတော့အသင်းကြီးတွေကိုဒုက္ခပေးနေတယ်အသင်းကြီးတွေရဲ့ဘက်ကလည်းမတည်ငြိမ်တဲ့ခြေစွမ်းတွေကျွန်တော်တွေ့နေရတယ်ဆိုတော့ကြည်ပြည့်ကြီးတော့ပြောလို့ရတာမျိုးတော့ကျွန်တော်မရှိဘူးပေါ့ဗျာဆိုတော့ကျွန်တော်တို့ဒီအိုဘက်လွဲတဲ့ဘက်ချန်ကိုကျွန်တော်ကြည့်ရင်အင်္ဂလန်နဲ့ဆွစ်ဇာလန်ကျွန်တော်အမ်နာမည်ကိုကျွန်တော်ပြောလိုက်တော့အာအင်္ဂလန်နဲ့ဆွစ်ဇာလန်အင်္ဂလန်နေနဲ့နောက်တစ်ဆင့်ကိုတက်မှာပဲကွာဒီဘက်ချန်ကသူတို့တက်လွဲတယ်ပေါ့ nation နဲ့ကစားမားရေး quality တွေကိုကျွန်တော်ကြည့်ရင်အင်္ဂလန်ဟာဆွစ်ဇာလန်တက်နေရာတိုင်းမှာတာပါတယ်เนาะအင်္ဂလန်မှာကစားမားကောင်းနေကျွန်တော်အများကြီးရှိတယ်တော်တော်လေးလည်းအချိန်ကြီးကျွန်တော်ကောင်းကြတယ်ဒါပေမဲ့လို့ပြိုင်ပွဲကြီးတစ်လျှောက်လုံးကိုကျွန်တော်ကြည့်ရင်ဆွစ်ဇာလန်ဟာအီတလီကိုဒူးစီနဲ့ဖြုတ်လာတယ်လို့ဂျာမနီကိုလည်းဝန်းဝန်းတရေခတ်ထားတယ်။ဂျာမနီကိုလည်းဝန်းဝန်းတရေခတ်ထားတယ်။ဆိုတော့ဒါကအင်္ဂလန်ကိုကောင်းကောင်းကြီးဒုက္ခပေးနိုင်တဲ့ quality တွေကျွန်တော်တွေ့နေရတယ်။နောက်တစ်ခုရှိတာကဆွစ်ဇာလန်ဟာပြီးခဲ့တဲ့ယူရိုမှာလည်းပြင်သစ်တွေဘာတွေကိုသူတို့ကဖြုတ်ထားတာ။ဆိုတော့ဆွစ်ဇာလန်မှာကဒီလိုမျိုးပြိုင်ပွဲကြီးတွေမှာအတိုင်းအတာတစ်ခုတည်းအတွေ့အကြုံရှိပြီးသားဆိုတော့ရောင်ပေနဲ့တော့ဗျာအင်္ဂလန်ရဲ့ဘက်ကကျွန်တော်ကတက်ချင်းလဲတက်သွားမှာပေါ့ဒါပေမဲ့ဒီပြောချင်တာကဒီမှာကအင်္ဂလန်နဲ့ဆွစ်ဇာလန်မှာအင်္ဂလန်ပရိသတ်တွေတော့များချင်းများလိမ့်မယ်ဒါပေမဲ့လို့ဘယ်သူကမှအင်္ဂလန်တော့ရာနှုန်းပြေးတက်ပါလိမ့်မယ်ကွာဆိုပြီးတော့ယုံကြည်ရတဲ့သူတွေအများကြီးရှိမယ်လို့ကျွန်တော်မထင်ဘူးဘာလို့လဲဆိုတော့အင်္ဂလန်ရဲ့ performance နဲ့ဒီ Euro ပြိုင်ပွဲတင်းကဒါဆွစ်ဇာလန်ရဲ့ performance တွေကတခြားစီဖြစ်နေလို့ပါနော်ဒါဆွစ်ဇာလန်ဟာအင်္ဂလန်တော့တော့လူစင်းရင်းတော့မကောင်းဘူးဒါပေမဲ့လို့ကစားပုံနေနဲ့ရလက်တီကျွန်တော်ဘယ်တော့ဒါအလုတ်ဖြစ်မှုတွေဟာအများကြီးဆိုသူလို့ကျွန်တော်ကောင်းတာတယ်အီတလီကိုလည်းကလေးတသာရအောင်သူကလည်းလှုပ်လိုက်တာဆိုတော့အင်္ဂလန်အတွက်တော့ကျွန်တော်ကနောက်ခံကစားမှဖြစ်တဲ့သူတို့ရဲ့ဂျွန်စလုံးနဲ့တွေ့ထားတဲ့ဂေဟီကလည်းအဝါကဲကြောင့်ဒီမှာဆက်စပန်နေဖြစ်မှဆိုတဲ့အခါကျတော့ဆန်တာဘက်မှာလည်းဘသူကိုတုံးလာမလဲလူးဝစ်စတန်ပဲတုံးလာမလားကွန်ဆာပဲတုံးလာမလားဆိုတာကလည်းအင်္ဂလန်ပရိသတ်ရဲ့ဂျားတွေမှာကျွန်တော်အနေနဲ့ဒါသူဘလိုရဂါရက်ဆောင်ကေးဘာလို့လာမလဲဆိုတာကတွေးတော့နေကြတော့ဒါကြောင့်မလို့ကျွန်တော်တို့အင်္ဂလန်နဲ့ဆွစ်ဇာလန်မှာတော့နေရှင်းကိုကျွန်တော်ကြည့်တော့အကွာကြီးဆိုပြီးမဲ့လေလို့ခြေစွမ်းရဆိုလို့ကျွန်တော်အင်္ဂလန်အတွက်နောက်တစ်ဆင့်တက်ဖို့ကွာဒီဗါလဲစီမီတက်ဖို့ဟာဘယ်လုံးမှကိုမလွယ်ဘူးလို့ကျွန်တော်ထင်တယ်။ဒါကလွယ်မလူလူနဲ့ထပ်နိုင်တဲ့ပွဲပေါ့ဗျာ။နောက်တစ်ခုကကျွန်တော်အနေနဲ့ Netherlands နဲ့ Turkey ပေါ့ဆိုတော့အင်္ဂလန်နဲ့ Switzerland ရဲ့နိုင်တဲ့ပွဲနိုင်တဲ့အသင်းတွေကတစ်သင်းက Netherlands နဲ့ Turkey နှစ်သင်းတွေကတစ်သင်းနဲ့ကျွန်တော်တွေ့မှာပါ။ဆိုတော့ Netherlands ကလည်းသတိစီနဲ့သူတို့တွေရူမီးနီးယားကိုနိုင်တယ်ရူမီးနီးယားကတော့ဗျာပြိုင်သက်တွေအကုန်လုံးမျောလင့်ထားပြီးသားပါသူတို့တွေအုပ်စုအီမှာအဆင့်တက်ကတက်ခဲ့တယ်ဆိုပြီးမဲ့လို့ပေါ့နော်ကျွန်တော်ဒါပြုတ်လိမ့်မယ်ဆိုတာတော့ကျွန်တော်အားလုံးသိထားပြီးသားပြီနယ်သာလန်ရဲ့ဘက်ကလည်းလွယ်လွယ်ကူကူကစားထားတာဒါပေမဲ့လို့ဒီလိုမျိုးကျွန်တော်တို့ဒါအတွေ့အကြုံရှိရှိနဲ့အတူဒီလိုမျိုးပြိုင်ပွဲကြီးတွေမှာဒုက္ခပေးလို့ရှိတဲ့တူရကီမျိုးကိုနယ်သာလန်ရဲ့ဘက်ကနိုင်ပြီးတော့နောက်တစ်ဆင့်တက်ပါမလားတေချာတာတစ်ခုကတော့ဒီနိုင်ငံတွေးတဲ့အနေအထားမျိုးတွေမှာနယ်သာလန်ရဲ့ဘက်ကတော့နောက်တစ်ဆင့်ကိုတက်ဖို့အတွက်ရည်ပန်းအစားဆုံးပေါ့ဗျာဂျီဗန်စားသူမို့ဒါပေမဲ့လို့နယ်သာလန်ရဲ့အုပ်စုပွဲစဉ်တော်တွင်ကခြေစွမ်းဟာဘလို့မှအားရကျင်စရာကောင်းမနေဘူးဒီနေရာမှာ round of 16မှာလည်းတွေ့တာကလည်းရူမီးနီးယားဆိုတဲ့အခါကျတော့3-0နဲ့နိုင်သွားတာကကောင်းတဲ့အရာမှန်ပြီမဲ့တူရကီကိုနိုင်ပါမလားဆိုတဲ့စိတ်ကြီးကလည်းကျွန်တော်ရှိနေတော့တူရကီရဲ့ဘက်ကလည်းတေချာတာတစ်ခုကတော့သူတို့တွေအော်စတြီးယားတကယ်ကောင်းတဲ့အသင်းကိုသူတို့ဖြုတ်လာတာဒါအပြင်ဒီနေရာမှာလည်းကျွန်တော်တို့ပေါ့တူရကီကတကယ်လို့မြန်ဒီမှာတက်အောင်ဆွမ်းဆောင်နိုင်နေသလိုရှိရင်ဟိုဘက်ကဆွစ်ဇာလန်တို့အင်္ဂလန်တို့နဲ့ဘယ်အသင်းနဲ့ပဲတွေ့သူတို့နဲ့အများကြီးအချီကြီးကွာတဲ့အနေအထားမျိုးတွေမဟုတ်ဘူးဆိုတော့တူရကီဟာအချီကြီးကအင်မတန်ကောင်းနိုင်ပါတယ်ဒါအပြင်နောက်တစ်ခုရှိတာကကျွန်တော်ဂျာမနီမှာတူရကီပြည်သက်တွေက 2.6 million လောက်တိရှိတယ်ဆိုပြီးတော့သိရတယ်ဆိုတော့ဂျာမနီမှာတူရကီရဲ့အများကြီးပါဆိုတော့ပြည်သက်တွေရဲ့ကျွန်တော်ဒါလုံးဝအားပေးမှုတခဲနဲ့အားပေးမှုတွေကလည်းတူရကီအတွက်ဒါလုံးဝအားသာချက်ဖြစ်ခြင်းဖြစ်လာမှာဘယ်လိုမှန်းတော့နယ်သာလန်လွယ်လိမ့်မယ်လို့ကျွန်တော်မထင်ဘူးပေါ့နော်ကျွန်တော်ဒါကဒီဘက်ချမ်းပေါ့နောက်တစ်ဘက်ချမ်းကကျွန်တော်ဒါဒီပေါ်တူဂီနဲ့ပြင်သစ်ပေါ့ပေါ်တူဂီနဲ့ပြင်သစ်ကတော့ဗျာဘယ်လိုပြောမလဲဒါ2016ခုနှစ်ယူရိုမှာတော့ဘောလူဘဲမှာပြင်သစ်ကိုပေါ်တူဂီကနိုင်ပြီးတော့ဘူဆွဲထားတာပေါ့လက်ရှိမှာလည်းကျွန်တော်ပြန်ပြီးတော့တွေ့ရပြန်ပြီပေါ့နော်ဆိုတော့လက်ရှိမှာတော့ဘယ်လိုပြောမလဲခရစ်စတီယန်နိုရိုနယ်ဒိုရဲ့နောက်ဆုံးယူရိုဖြစ်ဖို့ပေါ့နော်ဒါအတေချာတော့ရှိတယ်ပေါ့ဆိုတော့ပေါ်တူဂီနေနဲ့အုပ်စုပွဲစဉ်တော်တွင်ကခြေစွမ်းနေဒီနေရာကို quarter final ကိုတက်လာခဲ့တဲ့เนาะကျွန်တော်ဒါ round of 16ကခြေစွမ်းနေဟာဘယ်လိုမှကျင်းနေစရာကောင်းမနေဘူးဘယ်လိုမှကျင်းနေစရာကောင်းနေတာဆိုတော့ပြင်သစ်လိုမျိုးနေရာတိုင်းမှာပို့ပြီးတော့ကောင်းတဲ့အသင်းမျိုးနဲ့တွေ့ရင်ပေါ်တူဂီတက်ဘယ်လိုမှမလွယ်ပါဘူးဒီနေရာမှာပြင်သစ်ကိုကျွန်တော်တို့ကြည့်တော့လေလက်ရှိအဆင့်ထိတော့ကျွန်တော်ရောက်လာပြီတကယ်တမ်းကကျင်းနေစရာကောင်းလားဆိုတော့လည်းမကောင်းမြင်ဘူး
ပြင်သစ်ဟာကျွန်တော်လေးပွဲကစားပြီးတဲ့နေရာယူရိုမှာ3ဂိုးပဲသွင်းထားသေးတယ်အဲ့ဒီတွေက2ဂိုးဟာပင်နေပြီပါဆိုတော့တကူးဟာပင်နေတယ်2ဂိုးဟာကျွန်တော်အုံဂိုးကနေပါဆိုတော့ open play ကနေလက်ရှိချိန်ကြီးဂိုးမရသေးဘူးဒါပေမဲ့လို့အရေးကြီးဆုံးဖြစ်တဲ့နောက်တစ်ဆင့်တော့တို့တွေတက်တက်လာတာပဲဆိုတော့ပေါ်တူဂီနဲ့ပြင်သစ်တွေ့တဲ့အခါမှာတကယ်ပြင်းစရာကောင်းတဲ့ပွဲတွေပဲကျွန်တော်ကြည့်ရမလားဒါမှမဟုတ်ဘူးဆိုလို့ရှိရင်အပြန်အလှန်တိုက်စစ်ဆင်ရင်းနဲ့တကယ်ကောင်းတဲ့ပွဲစဉ်တွေပဲကျွန်တော်ကြည့်ရမလားစောင့်ကြည့်ရတော့မယ်တေချာဘောက်ကတော့ through back bracket ကဘောလူဝဲတီတက်ဖို့ကတော့ရိုက်ကိုခိန်းလုံးပါတယ်နောက်တစ်ပွဲကကျွန်တော်စပိန်နဲ့ဂျာမနီပေါ့ဒီယူရိုမှာခြေသွမ်းအကောင်ဆုံးနှစ်သင်းမှာကျွန်တော်ဘောတော့ဘယ်အသင်းနှစ်သင်းဘယ်အသင်းနေထမဆိုခြေသွမ်းလုံးဝတည်ငြိမ်မှုတွေကျွန်တော်ပြသထားတယ် clear plan တွေကျွန်တော်တွေ့ရတယ်เนาะနှစ်သင်းစလုံးမှာဆိုလို့ရှိရင်လည်းတကယ်လုံးဝလူငယ်စူပါစတာတွေကျွန်တော်ပါနေတယ်အတွေ့အကြုံရင်ကစားမတွေကျွန်တော်ပါနေတယ်စပိန်ဘက်မှာဆိုလို့ရှိရင်လည်းကျွန်တော်ဒါရမဲရိုပြီးလို့ရှိရင်နီကိုဝီလျံစ်တို့မျိုးကျွန်တော်ဘယ်လိုပြောမလဲဒီလူငယ်ကစားသမား quality ပြည့်ကစားမတွေကျွန်တော်ပါနေတယ်ဂျာမနီဘက်မှာဆိုလို့ရှိရင်လည်းမူစီယာလာလို့ဖလိုရင်ဗတ်စ်လို့နေမျိုးတကယ်ကောင်းတဲ့ကစားမတွေကျွန်တော်ပါနေတယ်။တိုက်စစ်မှာလည်းမိုရာတာလို့အတွေ့အကြုံရှိတဲ့ကစားမကျွန်တော်စပိန်မှာရှိသလိုကျွန်တော်ဖူကရူတို့ကိုင်းဟာဗတ်စ်တို့လိုမျိုးလက်ရှိမှာစစ်တန်နဲ့မှာအန်ဝင်ခွင့်ကြဖြစ်ရတိုက်စစ်ကစားမတွေကျွန်တော်ရှိနေတယ်။ကွင်းလယ်မှာလည်းကျွန်တော်ဘောနော်ဒေဘက်ထရီတို့ဖာဘီယန်ရူဝီစ်တို့ရိုဒရီတို့လိုမျိုးအတွေ့အကြုံရှိနေတဲ့ quality ရှိကစားမတွေစပိန်မှာပေါင်းစည်းထားသလိုပဲဂျာမနီမှာလည်းတိုနီခရုစ်ရောဘတ်အန်ဒရစ်တို့လိုကစားမတွေကျွန်တော်ရှိနေတယ်။ကန်ဒူဝန်တို့လိုမျိုးလုံးဝ quality player တွေကျွန်တော်တို့ရှိနေတယ်။နောက်တန်းမှာလည်းစပိန်ဟာသိပ်ဂိုးတွေပြမပြရသေးပါဘူး။လက်ရှိကျွန်တော်တို့ဂျာမနီမှာဆိုလို့ရှိရင်လည်းနီကိုစလိုတာဘက်ကလည်းတကယ်ခြေသွမ်းပြထားတယ်လို့ရူဒီဂါကလည်းလုံးဝ on fire ဖြစ်နေပါတယ်။ဒါ့အပြင်ကျွန်တော်တို့အဝါကက်ကနေပြီးတော့ suspend ဖြစ်ခံထားတဲ့ဂျိုနသန်တာကလည်းလက်ရှိမှာပြန်ပြီးတော့ပါတော့မယ်။ဆိုတော့ဒါကြောင့်မနော်ဂိုးသမားနေရာမှာဆိုလို့ရှိရင်လည်းဦးနိုင်ဆန်မိုးနဲ့ကျွန်တော်တို့လုံးဝဒါနော်ယာတို့ပေါ့ဗျာ။ဒါကြောင့်လက်ရှိဒီနှစ်သင်းကဘနော်ခြေသွမ်းအရာလည်းလက်ရှိဒီယူရိုပြိုင်ပွဲမှာတအားကောင်းနေတဲ့အသင်းနှစ်သင်းဖြစ်တယ်လို့ငါတို့နှစ်သင်းကတော့ကွာဘယ်သူပဲဖြစ်ဖြစ်နောက်တစ်ဆင့်ကိုတိုင်တော့ဖလားရမှာတို့နှစ်သင်းကတသင်းမှာပဲကွာဆိုပြီးတော့အကျန်းမြင်အားဖြင့်လူတွေကကျွန်တော်တို့အနေနဲ့လုံးဝဒါဘယ်လိုပြောမလဲဆိုတော့တတ်မှတ်ပြီးထားကြတာဒါဒီယူဆထားကြတာတကယ်လည်းပဲတို့နှစ်သင်းဟာတကယ်ခြေသွမ်းအတည်ငြိမ်ဆုံးတဲ့ပြိုင်ပွဲတွေကိုကောင်းကောင်းဒုက္ခအပိနေဆုံးအသင်းတွေပဲဒါကြောင့်ဗောနောလက်ရှိဒီနှစ်သင်းကတော့တော်တော်ကြီးကိုပြိုင်ပွဲတွေတွေဖြိုပြီးမှုအကောင်းဆုံးပြီးနိုင်မယ်ပွဲလို့ကျွန်တော်တို့ယူဆတယ်မြေကရုအနေနဲ့ရော quarter final နဲ့ပတ်သက်ပြီးတော့ဘယ်လိုမင်းညလဲကွာတာဖိုင်နယ်မှာတကယ်ပွဲကောင်းတွေတွေ့နေပါတယ်ထုံးတဲ့အတိုင်းပဲပြိုင်ပွဲတစ်ခုခုကတကယ်အဆင့်မြင့်တဲ့နေရာတွေရောက်လာတာနဲ့မျှတကယ်ပွဲကောင်းတွေကျွန်တော်ရောက်လာပြီပေါ့ဗျာဆိုတော့ညီကတို့နေနေရောဘဲတင်းတွေကနောက်တစ်ဆင့်ကိုစီတက်သွားကြမယ်ထင်ကြလဲသူနေကြပါဦးချီချီဝါပြီးတဲ့ညီကမျိုးအားလုံးကိုချစ်သီးများကြီးတင်ပါတယ်